မန္တလေးတိုင်းမဒရာစစ်ကောင်စီအင်ဂျင်နီယာလေဂျန်ရန်ကပ်ဂွေတက်စကမာယာစီတို့ဒိင်းပစ်စစ်နဲ့မြာဘူးမန္တလေးပီဒီအက်ကလေဂျင်ပင်းစင်ကြီးဖြစ်ကြပြည်သူ့ကပ်ဝေးတမလို့မန္တလေးကတရားဝင်ထုတ်ပြန်ခဲ့ပါတယ်စစ်ကောင်စီလက်ချန်တက်စကမြာကိုအမြန်ဆုံးလက်နက်ချလင်းဝင်ရန်တိုက်တွန်းလိုကြလက်နက်ချလင်းဝင်တော့စစ်ကောင်စီတပ်ဖွဲ့ဝင်များကိုကောင်းမွန်စွာရှင်းတန်းနေထိုင်ခွင့်ပြုတော်မူဖြစ်ကြလက်နက်မချတော့တက်စကမြာကိုမင်းမင်းပူပေါင်းမဟာမိတ်တပ်ဖွဲ့များမှပြင်းပြင်းထန်ထန်ဆက်လက်ထိုးစစ်ဆင်ချေမှုန်းသွားမိဖြစ်ကြောင်းပြည်သူ့ကဝေးတမရမန္တလေးကတတိပိခဲဒီပြည်သူ့ကဝေးတမရမန္တလေးနဲ့တရနန်နဲ့ဥဆောင်တို့ပူပေါင်းတဲ့မဟာမိတ်တပ်ဖွဲ့များအနေဖြင့်နန်ဂျုံမြို့နယ်အတွင်းရှိစစ်ကောင်စီနောက်ဆုံးလက်ချက်စကန်ဖြစ်တော့အာမတာ66တက်စကန်ဝပီတာဒိမ့်ပိုင်နိုင်ဒီဖြစ်ကြောင်းယခုကနန်ဂျုံမြို့နယ်တစ်ခုလုံးကိုဒေါ်လိုင်းတပ်ဖွဲ့များမှပြေဝါထန်ကျုံနိုင်ခဲ့ပြီးဖြစ်ပြီးစစ်ကောင်စီလုံးဝကင်းစင်သောနယ်မြေဖြစ်လာခဲ့ပြီးဖြစ်ကြောင်းနောင်ကျုံမြို့နယ်စီခမာယာ134ခမာယာ135နဲ့အာမန္တာ606တက်စကန်မြားမှာအတွဲလိုက်ပြည်ဒုံလက်နက်များပါဝင်လက်နက်ခဲရများပြတင်ဆက်ရမိပြီးစစ်တုပ်ပံများလည်းဖန်စီရမိခဲ့ပြီးဖြစ်ကြောင်းမန္တလေး PDF ကပြကြခဲ့ပါတယ်